မြန်မာပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကထားခဲ့တဲ့ဇနီးဟောင်းကိုအရွက်တိုက်တဲ့အနေနဲ့မိမ၄ယောက်ကိုတပြိုင်တည်းလက်ထပ်ခဲ့တဲ့အမျိုးသားအကြောင်းကိုတင်ဆက်ပေးပါမယ်။အာရဗ်နိုင်ငံကအိမ်နောက်တဲ့အမျိုးသားတူဟောင်းထားသွားတဲ့ဇနီးဟောင်းကိုအရွက်တိုက်လက်စားချေတဲ့လုပ်ရက်ကဗဇက်အဟောင်းသားဖြစ်ရပြီးလူတွေကိုဟင်ကနဲအံ့အားသင့်စေခဲ့ရပါတယ်။ကျုံ့နှံ့ကလူမှုပတ်ဝန်းကျင်ကအဖြစ်ပြက်တစ်ခုလိုတော့ဆိုရလောက်အောင်တတို့သားတယောက်တတို့သမီး၄ယောက်နဲ့မင်္ဂလာဆောင်အကြောင်းကကြားရသူအဖို့ကိုနာကိုတော်မြုံချီနိုင်ဖြစ်သွားပါလိမ့်မယ်။အနောက်အာရှကရေနံပေါ်ကျွဲဝတဲ့ကူဝိတ်နိုင်ငံမှာနေထိုင်တဲ့အမျိုးသားတဦးဟောင်းတနေ့ထဲမှာအမျိုးသမီး၄ဦးနဲ့တပြိုင်နက်တည်းထိမ်းမြားလက်ထပ်ပြီးတဲ့နောက်အင်တာနက်စာမျက်နှာပေါ်ကလူတွေများစွာကြားရေပန်းစားခဲ့ပါတယ်။တို့သမီးတွေအများပြားခြံရံထားခြင်းခံရတဲ့တူဦးဒီတော်တို့သားအမျိုးသားဟာအရင်ဇနီးဟောင်းကိုစိတ်ပြတ်သွားစေလိုတဲ့ရည်ရွယ်ချက်နဲ့ဒီလိုမျိုးအမျိုးသမီးတွေအများပြားနဲ့လက်ထပ်ထိမ်းမြားခဲ့ခြင်းဖြစ်တယ်လို့လည်းသိရပါဗျ။အသက်28နှစ်အရွယ်ရှိတဲ့အမျိုးသားဟောင်းသူနဲ့လက်ထပ်ဖို့သဘောတူလိုက်လျောမဲ့အမျိုးသမီးရှိကြောင်းကိုသူ့ရဲ့ဇနီးဟောင်းအားလက်တွေ့တက်သေးပြဖို့အခုလိုပဲလူတကာအံ့အားသင့်စရာအမျိုးသမီးများစွာနဲ့လက်ထပ်ထိမ်းမြားဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်။အရင်ဇနီးဟောင်းနဲ့ဆက်ဆံရေးမှာနှစ်ဦးသားလက်ထပ်ထိမ်းမြားခဲ့ပြီးတဲ့နောက်လအတော်ကြာမှာဇနီးတဲ့ကသူ့အားခြံထားရေးခဲ့တာဖြစ်ပါတယ်။ information တင်ရဲ့ဖော်ပြချက်တဲ့အဆိုပါအမျိုးသားရဲ့ဇနီးဟောင်းကပြောကြရမှာသူ့အားလက်ထပ်မဲ့သူတယောက်မှရှိမှာမဟုတ်ဘူးလက်ထပ်မဲ့မိမတယောက်တောင်ရှာလို့ရမှာမဟုတ်ဘူးဆိုတဲ့အကြောင်းဖြစ်ပါတယ်။အဲ့ဒီစကားအတွက်အရွက်တိုက်လက်စားချေတဲ့အနေနဲ့ကူဝိတ်အမျိုးသားကရှရီယာဥပဒေကခွင့်ပြုထားတဲ့အမျိုးသမီး၄ဦးနဲ့လက်ထပ်ခဲ့ပါတယ်။ဇနီးဟောင်းရဲ့စိန်ခေါ်တဲ့အပြောတွေထက်ကိုပို့ပြီးတော့အတလုံးအောင်လုံနိုင်သေးတယ်ဆိုတာပြတ်သားတဲ့အနေနဲ့ချောမောလှပတဲ့အမျိုးသမီး၄ဦးနဲ့တစ်ချိန်တည်းလက်ထပ်ထိမ်းမြားခဲ့တာဖြစ်ပါတယ်။အာရန်ရိုးရမင်္ဂလာဝတ်စုံနဲ့ဥရှောင်းခေါင်းပေါင်းဝတ်ထားတဲ့တတို့သားအမျိုးသားနဲ့အတူအဖြစ်ရောတတို့သမီးကာဝင်တွေဝတ်ဆင်ထားတဲ့လှပတဲ့အမျိုးသမီး၄ဦးရဲ့ဓာတ်ပုံတွေဟာလူမှုကွန်ရက်နဲ့ဆိုရှယ်မီဒီယာသတင်းစာမျက်နှာတွေများစွာမှပြန့်နှံ့ခဲ့ခြင်းတွေကြောင့်သူ့အားဘလောက်မနာလိုဖြစ်ကြောင်းမှတ်ချက်တွေများစွာရေးသားခဲ့ကြပါတယ်။မင်္ဂလာဆောင်ကိုတက်ရောက်လာတဲ့ဧည့်သည်အမျိုးသားတဦးကမှတ်တမ်းတင်ရိုက်ကူးထားတဲ့ဗီဒီယိုထဲမှာတတို့သားကနှုတ်ဆက်စကားဆိုပြီးသူ့ရဲ့ချောမောလှပတဲ့တတို့သမီးတဦးကိုအနမ်းပေးခဲ့တာကိုလည်းတွေ့ရပါတယ်။တချို့ကလည်းအဲ့ဒီအမျိုးသားရဲ့လုပ်ရက်ကိုအံ့အားသင့်ဒေါသတွေလည်းထွက်ခဲ့ကြတယ်လို့သိရပါတယ်။ဒါပေမဲ့လည်းတခြားသောဆိုရှယ်မီဒီယာအသုံးပြုသူတွေကမင်္ဂလာပွဲတွေကတတို့သမီး၄ယောက်ဟာပျော်စရာကောင်းတဲ့မင်္ဂလာဆောင်ပါတီကိုဖန်တီးတဲ့နေရာကတတို့သမီးဒီဇိုင်းဓာတ်ပုံမော်ဒယ်တွေဖြစ်နိုင်ကြောင်းလည်းဆိုထားကြတယ်လို့ Scoop Empire သတင်းကဖော်ပြထားပါတယ်။တတို့သားဟာသူ့ရဲ့အမျိုးသမီး၄ဦးနဲ့တပြိုင်နက်တည်းလက်ထပ်ထိမ်းမြားခဲ့တဲ့မင်္ဂလာပွဲကဒဇိတ်တစ်ပိုင်းဖြစ်တဲ့ Honeymoon ခရီးစဉ်အတွက်ဒေါ်လာ3000နီးပေါင်းအကုန်ကျခံခဲ့တယ်လို့လည်းသိရပါတယ်။